ဒီကနေ့ကျွန်တော်ဒီနေ့ဒကွင်းမှာပေါ့နော်ဟိုဆစ်မာလစ်လာလုပ်တာပါဟုတ်ဒီမှာအစလုပ်ပူတာ၂၀၁၆ခုနှစ်လောက်ကထင်တယ်ပေါ့၂၀၁၆ဆစ်ချောက်အဆုံးဆက်ခွန်လောက်ကစလုပ်ပူတာပေါ့နော်ဟုတ်မြန်မာဒီမှာလေးဆာထရီမန့်စကင်ပေါ့နော်ဒီဂလိုထရီမန့်ပေါ့နော်အဲ့လိုပူရပြီးဆစ်မာလစ်လုပ်ပူရ မနာတို့ကအဲ့မျက်နှာပေါ်ဂျယ်အရင်လိမ့်နေပေါ့နော်ပြီးတော့ဒီဆက်ဟိုအေးအေးလေးနေပေါ့နော်ဒီတိုင်းပဲမျက်နှာလေးကိုဖိအင်ဖိနေပွတ်သွားပေါ့နော်သူကအဲ့အတိပိုင်းလည်းဘာမှမပါဘူးပေါ့နော်ဒီဓာတ်တစ်ခုပေါ့နော်ဒီဝင်သွားရယ်ဝင်ပြီးတော့မျက်နှာဒီအထက်ကဒီဆဲလ်လေးကိုပေါ့နော်ပြန်ပြီးတော့ဟိုကလုတ်ပြရပေါ့နော်မျက်နှာပြသွားရယ်ဟုတ်အဲတကယ်တစ်ခါလုတ်ပြင်ပေါ့နော်တကယ်ဒီ ထွက်လာရစကတူကချက်ချင်းအရန်တိတာရယ်ပေါ့နော်ဆိုညီမတခါလေးကိုညီမညီမကြောင့်ညနာအရန်ဖောင်းတယ်ကွာဖောင်းတော့အဲ့လိုဒီ sigma lift ကိုပို့ပြီးလုတ်ဖြစ်တယ်ဆိုတော့ဖောင်းပြီးညီမပါဖောင်းတာပေါ့ဆိုချက်ချင်းဟိုတိတာရယ်ပေါ့နော်ဆိုညီမဒီရရ result ကိုအရန်ကြိုက်တယ်ဟုတ်ဒီက high flow treatment ဆိုတော့လေဒီညနာပြင်မှာပိုနေတဲ့ဒီပါးမှာဆိုအစီရှင်အဲ့ဒါတွေဖြတ်ပေးတယ်ပြီးတော့အသားရေပို့ပြီးတော့နှုတ်ပြိုပြီးတော့အုံမင်းရေရောတာအရေးအကြောင်းတွေပါအဲ့ဒါအကုန်လုံးပါကောင်းနေတာပါ ဒီကကပိုနေတဲ့အစီကိုကျွန်တော်ကဖြတ်ပေးတာအဲ့တော့ဖြတ်ပေးတယ်ဖြတ်ပေးရဆိုဘယ်လိုဖြတ်လိုက်လဲဆိုတော့ဒီ ultrasound နဲ့ဒီ cells membrane နဲ့ဒီ fat cells တွေကိုတို့ကဖြတ်စည်းပလိုက်တယ်ဖြတ်စည်းသွားရင်တေသွားတဲ့ cells တွေကိုခန္ဓာကိုယ်အလိုလိုလာပြီးတော့စားပေးတဲ့ cells တွေရှိတယ်ဒါတဖြည်းဖြည်းချင်းလာစားအဲ့လိုမျိုးစားဖို့ကအကျဉ်း 4 လောက်အချိန်ပေးရအဲ့လိုတွင်းမှာပါလေဖြည်းဖြည်းချင်းတေးသွားတာပေါ့နော်ပြီးရင်တို့က collagen လည်းထွက်တယ် elastin လည်းထွက်တယ်ခန္ဓာကိုယ်ဒီ ဟိုတင်းရင်းသွားအောင်လုပ်ပေးရပေါ့နော်အဲ့ဟာတွေထွက်တဲ့အတွက်ပြီးတော့ပို့ပြီးတော့နှုတ်ပြောရတယ်အရေးအကြောင်းတွေလည်းပျောက်သွားတယ်အัลထရာဆောင်းဒီပညာတစ်ခုရဲ့မဟုတ်ဘူးဒီထဲမှာနောက်ထပ်ခိုးလေဆာဆိုပြီးလေဆာတစ်မျိုးပါပြစ်ပေးတယ်သူက effect ထဲမှာကိုပါပေးတာဒီ facial treatment နှစ်ခုတစ်ခါရရတာပေါ့နော်အัลထရာဆောင်း plus လေဆာအဲ့လေဆာက skin ကို rejuvenate ဖြစ်စေတယ်အသားရေဝင်းစေတယ် တင်းတင်းလေးပို့ပြီးတော့ဖြစ်စေတာပေါ့နော်ပြီးတော့ကျွန်တော်အခုလုပ်တဲ့ ultrasound effect ကိုသူကပန့်ပို့ပေးတယ်အဲ့လိုမျိုးပါဟုတ်အဲချားဆိုင်နေရတာရေချောမလုပ်ဘူးပေါ့နော်ဒါပေမဲ့ ritual တင်ငယ်ချင်းတွေတချို့လုပ်တဲ့တင်ငယ်ချင်းစီကပြန်ကြတာပေါ့နော်သူတို့ပုံမှန် high flow ဆိုရင်နားရယ်ပေါ့နော်ဒီလား ultrasound ကပို့ပြင်းတယ်ပေါ့နော်အစားတော့ဒီ skin treatment တွေလောက်ပဲလာလုပ်တာပေါ့နော်ဒီ facial ပါလောက်ပဲလာလုပ်ဘူးပဲပြီးတော့ sigma lift ဆန်းလုပ်ကြည့်တော့တိတိတတားကြီးပေါ့နော်ရေချောဒီပါဖောင်းလာတော့ပါလို့ဆိုချက်ချင်းပြသွားရယ်ပေါ့နော်ဆိုတော့ဒီက sigma lift ကတခြား အညာနဲ့မတူတာကြတော့နှာကျင်မှုလုံးဝမရှိဘူးပေါ့နော်ပြီးရင် result ကချက်ချင်းပေါ်ရယ်ပေါ့နော်ဆိုတော့ဟုတ်ကျွန်တော်အခုဒီနေ့လုတ်တယ်ဆိုရင် within ရက် 40 အတွင်းမှာပေါ့နော် result ကပြတယ်အဲ့တော့တစ်လလောက်နေလို့ရှင် effective ကပိုဖြစ်တယ်ဒါပေမဲ့အခုလက်ရှိတစ်ခါတည်းအခုတစ်ခါတည်းလုတ်ပြီးပြီးချင်းလဲဒီလို lift ဖြစ်သွားတယ်ပို့ပြီးတော့ skin လေးပို့ပြီးကောင်းသွားတယ် တက်သွားတယ်ပေါ့နော်အဲ့လိုမျိုးမြင်တွေ့ရပါမှန်ပါပါဆရာခဏခါလောက်လို့မှတိတာဒါမှတစ်ခါတိုင်းနဲ့တိတာအဲအစီအနှဲများပုံမူတိတာပေါ့ကိုယ့်မျက်နှာရဲ့အခြေအနေပေါ့အသက်အရန်ကြီးရလို့ဆိုတော့အချိန်ပေါင်းများသာလိုတာပါအသက်ငယ်ငယ်လေးဆိုတော့တိတ်မလို့အသက်30 40 ကျော်လေးဆယ်ကျော်ဆိုလဲမားကျင်လာလို့တက်ဆိုရစက်တိရအဓိကအခြေအနေကကိုယ့်ရဲ့အသက်အရွယ်ထက်ပေါ့နော်ကိုယ့်လက်ရှိနေတဲ့မျက်နှာပေါ်မှာရှိနေတဲ့အခြေအနေပေါ့အရန်မဲ့တွဲကြနေလားအရန်အဆီများနေလား အရေးအကြောင်းတွေရောများနေလားထရီမန့်ဒီစကင်ကပုံမှန်ယူနေလားပုံမူတည်ပြီးတော့ကျွန်တော်လှုပ်ရတဲ့အချိန်ကကွာသွားတာပေါ့နော်အခုမှခု ratio လိုမျိုးဆိုရင်တော့ကျွန်တော်ကတစ်ခါလှုပ်ရင်တော့တော်တော်လေးတည်တာနေဒါပေမဲ့သူကတော့အရန်ခဏခဏလှုပ်ချင်တော့အဲ့လိုဆိုတော့လာလှုပ်ဖြစ်နေတာပါဟုတ်ကဲ့ပါ အခုကွန်ဆန်ကလည်းတကယ်မနာတာပဲလောက်ကြတယ်ပြီးတော့တစ်ခါလှုပ်ပြီးလို့ရှိရင်တချို့ရရှိဥပမာကြိုးထုတ်တာတော့ပါတော့ပေါ့နော်ကြိုးထုတ်တာဆိုရင်အနည်းဆုံးတစ်ဖက်လောက်ကမျက်နှာရပါးရရအောင်ပြီးတော့နာတယ်ဖုန်သေးလေးထိုးရတယ်ပြီးရင်သွေးခြေဥပါရတယ်အညိုမဲဆွဲအဲ့ဒါကျွန်တော်အရင်တော့လည်းလုပ်နေကြဆိုတော့လေတွေ့အခုတော့ကျွန်တော်အဲ့ဒါမျိုးမလုပ်ပြီးတော့ပြီးတော့ကြိုးသည်ကျွန်တော်ကနှ
ိုးပဲဒီ thread လေးတစ်ခုက collagen ထွက်အောင်အသားရည်တင်းရင်းသွားအောင်လုပ်ပေးနိုင်တယ်အစီဖြတ်ဖို့ကတော့ဘလို့မှမဖြစ်နိုင်ဘူးပေါ့နော်အဲကျွန်တော်တို့ sigma lift ကကြတော့တင်းရင်းသွားတာပါတယ်လို့အစီကိုလည်းလုံးဝဖြတ်ပေးအဲ့တော့ effective ပို့ဖြစ်တယ်ပေါ့အာပြီးတော့နာကျင်စရာလည်းလုံးမရှိဘူးဆိုတော့ကိုယ့်အတွက်ပို့ပြီးအဆင်ပြေတယ်ပေါ့နော်ဟုတ်ဒီ the queen မှာပေါ့နော်ဒီအရန်စိတ်ရှိရဲ့အမရေရောရှိရဲ့ဆရာဝန်ကိုယ်စံကိုယ်လည်းရှိရဲ့ဆိုတော့
the queen of richard အများကြီးဟိုဟာ recommend ပေးပါတယ်ပေါ့နော်ဒီမှာလာလောက်ပါ